ားလုံးမင်္ဂလာပါခင်ဗျာဝမ်းသာစရာသတင်းတစ်ခုရှိပါတယ်အဲ့ဒါကတော့ကျွန်တော်တို့ရခိုင်မြန်မာအစိုးရရော့ကာတေးစရာတူလည်းဖြစ်တယ်ပြီးတော့တကယ်တမ်းကမ္ဘာရော့ဂီတကိုလည်းကြွန်းကြွန်းချင်းချင်းနိုင်နိုင်နေနေတီးခတ်နိုင်ပြီးတော့ကိုကိုတိုင်းနဲ့တချင်းနေရေးတဲ့အစိုးရထက်အောင်ကျော်ကနေပြီးတော့ Iowa ပြည်နယ် The Wines မြို့မှာ American Legion ခမ်းမမှာဒီလာမဲ့12ရက်နေ့နိုဝင်ဘာလ12ရက်နေ့စနေနေ့4နာရီကနေပြီးတော့ည9နာရီအထိဂီတပွဲတစ်ခုလုပ်ဖို့ရှိပါတယ်အဲ့ဒီအကြောင်းကိုကိုထက်အောင်ကျော်ကိုကျွန်တော်ကိုတိုင်းမေးမြန်းကြည့်တော့ပါမယ်ဟုတ်ကဲ့ကိုထက်အောင်ကျော်ခင်ဗျာဟုတ်အဲအခုအနေနဲ့ဒီဂီတပွဲကျွန်တော်ကြားသိထားရတာတော့တိုင်းရင်းသားအားလုံးပေါင်းစုံပါဝင်တယ်လူမျိုးစုံမရွေးဘာသာမရွေးအဲပွဲမျိုးဖြစ်တယ်ဆိုတော့အဲ့ဒီပွဲနဲ့ပတ်သက်ပြီးတော့ပရိသတ်ကိုပြောပြနေကြပါမယ်ဟုတ်ကျွန်တော်ဒီလိုပွဲမျိုးကတော့ဟိုလှုပ်ချင်တာကြာပွဲရောက်တဲ့ဟာပေါ့ရောက်တဲ့စဉ်းစားမိရောနော်ဒီမှာတိုင်းလာအများကြီးရှိတယ်ဆိုတော့လေအာတီးတန့်ပွဲမဟုတ်ပဲဒါဟိုတက်မှာပျော်ဝက်ရှင်ပွဲလည်းဖြစ်တယ်ဒါ community ပေါ့ဒီတိုင်းလာ community အားလုံးလည်းစုစည်းလေးပြုတ်ပါဖြစ်ဟုတ်ကဲ့ဖြစ်အောင်ပေါ့နော်ဒီများကြီးလည်းလောက်ကြပါဒါပေမဲ့ဒါကတော့ဒီဟိုကျွန်တော်ဘက်ကဒါပေါ့အနုပညာပစ္စည်းတစ်ခုဟိုခြားပြတင်ပြတဲ့သဘောပဲဖြစ်တယ်ပြီးတော့တခါအားလုံးတွဲဆောင်ဝင်နေရမယ်ပွဲမျိုးဖြစ်ပြီးတော့တကယ်တမ်းဒီကျွန်တော်တို့လိုအပ်နေတဲ့ဒီတာနဲ့ top out တခုအရရှိဖို့အတွက်လည်းနေရာတခုဖြစ်တယ်လို့ကျွန်တော်ကတော့ယုံကြည်ပါတယ်ဟုတ်ကဲ့ပြောပါအောင်အားလုံးကလည်းဒီမှာအလုတ်သွားအိမ်ပြန်မိသားစုပြေးဆိုင်နေအောင်ရှုပ်ထွေးနေတဲ့အခါကျတော့ဒီ relax time ပေါ့ဒါအနာယူရဲ့ဟုတ်ကဲ့အနေနဲ့လည်းဖြစ်တယ်ဟိုအားလုံးလည်းဆုံးကြီးဖြစ်သွားအောင်လို့ဟုတ်ကဲ့ဟုတ်ပါတယ်ခင်ဗျကျွန်တော်တို့ဒီလူဖြူတွေ American လူမျိုးတွေပါကတော့ဒီဂီတကိုအနုပညာဘုသူတို့တကယ်တမ်းထုတ်ကုန်တစ်ခုအဖြစ်အနေနဲ့ဒီ industry လို့ခေါ်ပြီးတော့ကုန်ထုတ်လုပ်ငန်းတစ်ခုအနေနဲ့အားလုံးကယူဆပြီးတော့အသုံးပြုပြီးတော့အဲလူလူရဲ့လိုအပ်တဲ့စိတ်အပန်းဖြေမှုအဲစိတ်အပန်းဖြေမှုကနေရရှိလာတဲ့ကုန်ထုတ်လုပ်မှုအဲအစရှိတဲ့ဟာတွေကိုသူတို့တည်တည်ချာချာအလေးတနက်ထားပြီးတော့ဒီအပန်းဖြေမှုတွေအဲ့ဒီလိုမျိုးဟာတွေကိုလုပ်ကြပါလိမ့်ခင်ဗျာဆိုတော့အခုကိုထောက်ကျော်အဲပြုလုပ်ပေးမဲ့ပွဲကလည်းအားလုံးပါဝင်လို့လည်းရတယ်ကိုယ်တိုင်တီဆိုလို့လည်းရတယ်သူဒီဆိုဖြောဖြေတာကိုလည်းနားထောင်လို့ရတယ်ပြီးတော့အားလုံးတွေ့ဆုံဝင်လည်းရမယ်စိတ်အပန်းဖြေရလည်းရမယ်ပြီးတော့အားလုံးတပြောတပားနဲ့အဲတခုခုရရှိလိမ့်မယ်လို့အဲယုံကြည်ပါတယ်ခင်ဗျဆိုတော့ဟုတ်ကဲ့အခုနေရာလေးနဲ့အကြောင်းအရာလေးကိုတစ်ချက်ပြောပြပေးပါဦးခင်ဗျနေရာကတော့ဒါဒီ American Legion ပေါ့နော်ဒီ The Moine နှစ်လမ်းမှာကျွန်တော်လိပ်စာလက်မှတ်မှာလည်းလိပ်စာပေါ့လိပ်စာဟိုပါတယ်ပေါ့နော်ဟုတ်ကဲ့ကျွန်တော်ပြီးရင်လည်းဒါဆက်ပြီးတော့မှာ post page ကိုတင်ပါဦးမယ်ဟုတ်ကဲ့ပါပြီးတော့တခြားကျွန်တော်ပြီးရင်တခြားတိုင်းရင်းသားညီပုံမှန်မှတွေလည်းလာပြီးတော့ဒီမှာအဖြေဖြေရှိပါတယ်ဒီဘက်မှာအားလုံးဟုတ်ကဲ့အားလုံးစုံစုံညီညီနဲ့ဆိုတော့ထက်အောင်ကျော်နဲ့တွဲပြီးတော့တိုင်းရင်းသားညီပုံမှန်မှတွေထဲကဆိုတော့အမျိုးသမီးတွေအမျိုးသားတွေအကုန်လုံးဝိုင်းဝန်းပြီးတော့ပါဝင်ကြမှာကျွန်တော်ကိုယ်တိုင်လည်းပါဝင်ပြီးဆိုပြီးတော့ဖြောပြီးတော့ဆက်ရှိပါခင်ဗျဟုတ်ကဲ့ပါခင်ဗျဟုတ်ကဲ့အခုအနေနဲ့ပရင်းသတ်ကိုပရင်းသတ်ဆိုတော့လဲဒါဟိုကျွန်တော်ပွဲကိုဒီမှာလာပြီးတော့အားဖြည့်တာပေါ့နော်ဟုတ်ဟုတ်ကဲ့ပါ Special Victories ဟုတ်ကဲ့ဒါဆိုရင်ကျေးဇူးတင်ပါတယ်အားလုံးကျွန်တော်တို့ဒါမဲ့စက်တာနိုဝင်ဘာလ12ရက်နေ့စနေနေ့ညနေ4နာရီကနေပြီးတော့9နာရီအထိအဲပြုလုပ်သွားမဲ့ Iowa ပြည်နယ် Des Moines မြို့ရဲ့ဂီတဖျော်ဖွေပွဲကိုလာရောက်ကျော်ပါနားချင်ကြဖို့အတွက်ကိုထောက်အောင်ကျော်ကိုသာအဲကျွန်တော်ကလည်းဖိတ်ကြပါတယ်ကျေးဇူးတင်ပါတယ်အားလုံးမင်္ဂလာပါတာလီတော့ပါအဲကျွန်တော်နဲ့အတူတူဒီပွဲကိုအားလုံးတိုင်းသားညီကိုအားလုံးပါဝင်ဆင်နွှဲကြဖို့ကြော်ကြော်ရှင်ရှင်လေးလာပြီးတော့ enjoy ကြဖို့ဖိတ်ခေါ်ပါတယ်မနာတာလောဘဒေါသမောဟမြနဲ့အချင်းနဲ့မောရုပ်စွာဆိုOh, my magic, yeah, my lady, look
ကစီစဉ်တွေမင်းသိတဲ့အပေါင်းလို့တွေ့